match လာမှာကန်ကောင်းနေတဲ့သူတွေကိုဒီမှာတွေ့ရတဲ့လောက်ကတော့ဗုဒ္ဓဟူသားသမီးတွေဗုဒ္ဓဟူရာဟုတ်တနင်္ဂနွေတနင်္လာသားသမီးတွေကတော့အရန်ကုန်မှထီကန်ငွေရေးကြီးကန်အလောက်ကန်နိုင်ငံခြားကန်ပညာရေးကန်အရန်ကိုမှကန်ကောင်းနေတဲ့ပုံစံမျိုးလေးဒီမှာတော့မြင်ရတယ်ပေါ့နော်ဒီဆိုရဆိုင်တယ်မဟုတ်ဆန်းဆိုင်တယ်မဟုတ်ဘူးเนาะတင်းရဲ့ဒီဘတ်ချက်မှာเนาะဘတ်ချက်မှာ Capricorn တို့เนาะ Aries တို့စာကြည်တို့ Leo တို့ပါနေတယ်ဆိုရင် match လာမှာတော့ဒီဟာကန်ကောင်းဆုံးဖြစ်မယ်ဒီမှာကတော့ zodiac sign အနေနဲ့ only ပြောရမယ်ဆိုရင် Aries Leo စာကြည် Capricorn တွေကတော့တော်လေးကိုမှကာစာတာမြတ်တက်နေတယ်လို့မြင်တယ် match လာမှာတကယ်ကိုကောင်းတယ်เนาะကိုရဲ့ moon sign က Aries ကိုရဲ့ moon ကစာကြည်ကိုရဲ့ moon က Leo เนาะကိုရဲ့ moon က Capricorn ဖြစ်နေဆိုရင်ဒီလူတွေက match လာမှာရန်ကိုမှကန်ကောင်းနေတယ်လို့ကျွန်မမြင်တယ်ပေါ့နော်ခက်ကောင်းနေတယ်ဒါမှမဟုတ်ကိုရဲ့ဒီဇာတာမှာကိုရဲ့မွေးဇာတာမှာတခုခုပေါ့နော်ဆို Mars တို့ Jupiter တို့ Venus တို့တခုခုပါနေခဲ့တယ်ဆိုရင်တော့ဒီလမှာကန်ဇာတာမြင့်တက်နေမယ်ဆိုတဲ့ပုံစံမျိုးပြတယ်နော်ကိုမျောလင်းနေတဲ့ကို manifest လုပ်ထားတဲ့အရာတွေဒီလထဲမှာတကယ်ကိုမှပြေးသွားမယ်လို့မြင်တယ်နော်ဒါပေမဲ့တခုတော့ဘာမြင်ရလဲဆိုတော့ဘာကိုတွေတော့မတွေ့ရဘူးเนาะဘာကိုတွေ Gemini နေတော့တကယ်မတွေ့ရပါဘူးကြားလာတဲ့ကတ်တွေကစာကြည့် Aries တွေ Capricorn နဲ့ဒီ Cancer တွေတွေ့ရတယ်ပေါ့နော် Cancer တို့ Pisces တို့ပေါ့နော်အဲ့ဒါလေးတွေတွေ့ရတယ်ကောင်းနေမယ်လို့လည်းကျွန်မမြင်တယ်ပေါ့နော် water sign တွေမှာကျတော့ Cancer Scorpio Cancer ရဲ့ Scorpio ရဲ့ Pisces ရဲ့တွေ့ရအဲ့ sign မှာကျတော့ Capricorn တွေ့ရ fire sign မှာကတော့ fire sign အားလုံးတွေ့ရပေါ့နော်ပြောရမယ်ဆိုရင်တော့ဒီ match လာမှာတော့ကန်စာတာအရန်ကိုမှမြင့်တက်နေမယ်ဒူတွေဖြစ်တယ်ယာဒီခွင်းနေနေနံတွေကတော့တနင်္ဂနွေဗုဒ္ဓဟူတနင်္လာဒီမှာတွေ့ရတာပေါ့နော်တနင်္လာစနေလို့တွေ့ပါတယ်ရှစ်ကနန်းနေရာကြတော့ရှစ်ကနန်းသမားတွေတစ်ကနန်းသမားတွေတွေ့ရပေါ့နော်တစ်နဲ့ရှစ်နဲ့တစ်ကနန်းသမားရှစ်ကနန်းသမားသုံးကနန်းသမားတွေကိုကနန်းသမားတွေကတော့အရန်ကိုမှကဲကောင်းနေတယ်လို့မြင်ပါတယ်ကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးတင်ရှိပါတယ်အားလုံးကောင်းတဲ့နေ့လေးဖြစ်ပါစေနော်